Pagkat na Giêsu Til siang kim tluni Pagkat na Giêsu Nun nagsalam tlua na Mang bang nakaton sana Ipom itsoy itom theo tu Giêsu Giêsu tu ka nong na Giêsu tu ka fit na Giêsu tu ka ta ka te no na Siam kim chem sana At har pisan tu Giêsu tu ka nong na Ipagkat na Tinibang laylun ihirtsun At hutak isin pialaw ale Man si Abraham nun ba Valam kizak son tutun Lenak nakin Giêsuhi anshilson Giêsu tu ka nong na Giêsu tu ka fit na Giêsu tu ka ta ka te no Siang kim chem sana At har pisan tu Giêsu tu ka nong na Ipagkat na Jika perlulah tutel santel tunga, itu ka imod lama ka ulka, nelayak Thailand pong Thailand tutel santel ekpektu, akhir petian amin thang thanong se, amen. Yesus Kristus boy ni, la Bible sa hilema thajong pekamla, thajang pekamla ngai Bible sa lemha cekak cekak tedi ni. Peter Kodnina Alen Patum Ayol Hai Sri Lanka Khajia Thilka Tianul Thaka Bible Tedeni Topiwe Chitro Madiado Drui Priye Api Tino Dile Doi Changyato Layue Tino Dichi Shema Moyue Shop Mie Chao Iamyago Tinen Bipidue Go trong chọc giả đó Giêsu rồi này là con ngà đó của cái tiền ông mua đó ở trên cái gì số cái của tí chân trên này là con chỉ bỏ giả đó thôi thì đi cho không mà sai vậy thà ra này cả là palung bông ở đi xí đồng gì đi amen đi đến nhà mà cha nào vậy nó có bắt đầu có cha nào vậy dùng gì thì dùng gì đấy, có mà phải cái tiếp phải công gì bị bà sĩ, amen. Thế nên mà ní nghe con áp sẽ công chia bà đấy, rồi khởi đầu của đi chôn chen rồi đấy, thì nó có bắt đầu của người ha mà chỉ để con áp mà chỉ để Giêsu Christ của đi chôn chen này tu qua chen lâu, thì mà cha ra mà cho nó tu ya đấy, đi chôn chen khởi đầu của đi chôn chen số đấy ya mà khởi đầu là cho nó của đi đấy cho nó cả là khởi đầu của đi đấy na pet na u na pet đi pi mà trong ngồi này ai à pet đấy đã cho đi này khởi đầu của đi về đi pi mà đi chôn đấy đủ đi nhiều na cho dùng chỉ đủ xí bà đấy đã cho đi này khởi đầu của đi xuân chen số đấy, ai mà asen sẽ đông sen, anh này cho nó ní nghe
ယုံကြည်သူများညီကိုများကိုခွန်အားပေးရှင်ပါတယ်ပြီးတော့ကျမ်းစာတစ်ပိုက်ကျွန်တော်ရေဆုံးဖတ်ချင်ပါတယ်ချင်းမာတေအခန်းကြီး6အငယ်73မဘရုကျွန်တော်တို့တွေ့ရတယ်လေဆိုတော့ယေရှုဒီကဲဖိလိပ္ပုကဲသရီမြို့၏ဈေးလက်သို့ကြွတော်မူသောအခါလူများတို့သည်လူသားဖြစ်သောငါကိုအဘယ်သူသည်ဟုဆိုကြသည်ဟုတပည့်တော်တို့အားမေးမြန်းတော်မူ၏တဲ့ယေရှုကဤလောကမှာအသက်ရှင်လှောက်ရှားတဲ့ခါမှာသူ့နောက်မှာလိုက်နေတဲ့သူကြီးမြောက်များစွာကျွန်တော်တို့တွေ့ရတယ်လူဒီမြောက်များစွာလိုက်တဲ့ထောင်းတောင်းတဲ့ရှိပြီးမှ9000ကျော်နိုင်လိုက်ပြီးမှသူ့နောက်မှာလိုက်ခဲ့ပြီမဲ့အဲ့ဒီလူဒီကခရစ်တော်ကိုတကယ်တိကျွန်းသလားဆိုတာခရစ်တော်ကိုမတိကျွန်းခဲ့ပါဘူးနောက်လိုက်တယ်ယေရှုနောက်လိုက်တယ်ဒါပေမဲ့ယေရှုတော့တိပေမဲ့သူတို့ယေရှုကိုမတိကျွန်းခဲ့ဘူးဒါဆိုယေရှုကသူတို့ရဲ့အထဲအတွင်းတက်တာမှာငါကိုတကယ်သူတို့ကမတိပဲနဲ့ငါနောက်လိုက်တယ်ဆိုပြီးမှယေရှုကသူတို့ကိုအားလုံးမိခဲ့တယ်လူသားဖြစ်တော့ငါကိုအဘယ်သူနည်းလို့ယေရှုကမေးတဲ့ခါမှာတမန်တော်7ပါးနောက်လိုက်တပည့်တော်7ပါးကသူတို့အတူဖြေတာတယောက်ကကိုရောဟာယောဟန်ဖြစ်တယ်လို့ပြောတယ်တယောက်ကရပ်ပြီးမှကိုရောဟာပြီးအီလိုင်ယာဖြစ်တယ်ကိုရောဟာဇေရမယာဖြစ်တယ်ပရိုဖက်တပါးဖြစ်တယ်လို့သူတို့အဖြေကြတယ်ဒါပေမဲ့တကယ်ယေရှုနဲ့နောက်မှာလိုက်နေတဲ့သူကြီးယဉ်နီးယေရှုနဲ့ပေါင်းဖော်တဲ့သူကြီးကတကယ်ဟိုယေရှုကိုတည်သလားတည်ကျွန်းသလားဆိုရင်ယေရှုကိုလုံးဝမတည်ကျွန်းမှုဆိုတာကျွန်တော်တို့ဒီမှာကြည့်ရှအားဖြင့်တေချာစွာသူတို့တက်တာကိုမြင်တွေ့နိုင်ပါတယ်ဒါနဲ့ဒါဆိုယေရှုကဘယ်လိုပြောလဲဆိုတော့ဒါဆိုရင်ဒီနှုတ်ကိုငါကိုအဘယ်သူကြီးလို့ပြောတဲ့ခါမှာဘယ်သူမှမဖြေနိုင်ဘူးဒါပေမဲ့ပေတရုကဘယ်လိုဖြေလဲဆိုတော့ကိုရောဟာတဲ့ထာဝရအသက်ရှင်တော်မူသောကောင်းကင်ဘုံ၌ရှိတော်မူသောထာဝရအသက်ရှင်နေတဲ့ဖယားကြီးရဲ့သားတော်ဖြစ်တယ်ဆိုသူကပြောတဲ့ခါမှာခရစ်တော်ကမင်္ဂလာရှိတော်သူလို့ပေတရုကိုဘာကြောင့်တင်းနေမင်္ဂလာရှိတယ်တဲ့ဒီအရာအလုံးဟာလူရဲ့ဇာတိအဖြစ်ငါကိုတည်တာမဟုတ်ပဲနဲ့ကောင်းကင်ဘုံမှာရှိနေတဲ့ဖယားခင်ကဖွင့်ပြတာဖြစ်တယ်ယေရှုတည်ခြင်းဟာနှမျိုးကိုကျွန်တော်တွေ့ရတယ်တချို့သောသူကလူရဲ့ဇာတိလူရဲ့အမည်လူရဲ့အထင်နဲ့ယေရှုကိုတည်တယ်လို့ဒါပေမဲ့ဝိညာဉ်တော်အပြင်ဖွင့်ပြနေတဲ့ယေရှုခရစ်ကိုတကယ်တည်ကျွမ်းတယ်ရှိတာကိုကျွန်တော်တို့ဒီနေရာမှာတွေ့ရတယ်ဒါဆိုရင်ယေရှုဟာသူကငါ့ကိုဘာတူလဲလို့အရင်တော့မေးခဲ့တယ်လို့အခုလည်းကျွန်တော်ကိုမေးခဲ့ပါတယ်ဒါဆိုယေရှုကဘာတူလဲလို့လောကလူသားများကိုမေးတဲ့ခါမှာဖေတဲ့လူဒီမြောက်များဆိုတာပေါင်းများဆိုတာရှိခဲ့ပါတယ်တချို့ကကြတော့မယုံကြည်တဲ့လူဒီကယေရှုကိုဘယ်လိုထင်တယ်လဲဆိုရင်ခရိယန်ဖြစ်တယ်ဘာသာရေးခေါင်းဆောင်ဖြစ်တယ်ယေရှုကခရိယန်ပါတဲ့ခရိယန်ရဲ့ဖရားတော့ပဲမြင်တယ်အသက်ရှင်နေတဲ့ဖရားခင်လို့သူတို့ကလုံးဝမတိကျွမ်းမှုယေရှုကခရိယန်ဖရားပဲတဲ့ယေရှုကခရိယန်လည်းမဟုတ်ဘူးယေရှုဟာခရိယန်မဟုတ်ဘူးပြီးတော့တချို့ကယေရှုဟာဒီလောကမှာလာတဲ့ခါမှာဘာသာရေးကိုတည်ထောင်ဖို့လာတယ်လို့တချို့တွေကထင်ခဲ့ယေရှုကဘာသာရေးတည်ထောင်ဖို့လဲလာတာမဟုတ်ဘူးကိုင်ကနာတည်ထောင်ဖို့အတင်းတို့တည်ထောင်ဖို့လဲယေရှုကလာတာမဟုတ်ဘူးယေရှုကအမှန်ဆိုရင်တော့ခရိယန်မဟုတ်ဘူးယေရှုတည်ပြီးတဲ့နောက်ပိုင်းမှာသူ့ရဲ့နောက်လိုက်ကြီးကိုလောင်ပြောင်တဲ့အနေနဲ့တမန်တော်ဒီကိုယေရှုနဲ့တူတဲ့သူဆိုမှ
Korean anti umyoma as a Korean Suriname board. That's not to ya. That's on Yeshua, Jorodi Grey, Korean Balo, Jono Kayulo Soye, Yeshua Korean Paya, Damamo, Yeshua Shin Payalo, the Soya, Shin Payade. Yeshua Shin Payale Mawu, Korean Lemawu, Tawara, at the Shin Yakin. Pero Yeshua, Nichile Mawu, Ejile Mawu, Methodist Mawu, no Yeshua. That's on Yeshua Kriha, Paya and in a general. Tima Tani, the Kurdoye, Nede Yako General, Dui Yamakide. That's on Namat. The Ashen and in a Yeshua General Bulu teacher Yamale, Soro, Kwani, Piscine, Nokabado. Siona Kajite. Again, Tima General Luduya Lesoro, Asa Unai, Nokabado Shide. Tonokopado di Payaki Adusi, Tonokopado di Payaki Kid. Nokopado Abadule, so in Credo Kid. No. Nokopado, Credo Kid the job, Payale Kid. Eddie Nokopado, Jonoru, the gay Yishokri Belos, Di Chum Pimano, Credo yet Nokopado, Di Sinale. Corridor, teacher Timpide. Never think in it. A shinty and in a corridor, Nogabado Pide, Payale Pide. Yeshua Payado, Taratish in a Payado. John Matike so ye, Yeshua, Badai Komson Lolo. Damamo, Yeshua, Ludago getting polo be general. Teacher Mapide, Kansaya Mapide. Nabatine, a Shintima, Yeshua, Palesro, Nokapado Kide, a Shinne and in a Joroti Poyadwe, Yeshua, Biarego Kide. Heviakani did again Timaton, Nima Padekama, Palotuya Lesro. I know a Payan King, Ludi Wamu, up in two Kubiare Pide, Pumpiara Pide. David did not show Dogarama. Payan King of Bemare, Biare Pide Nesro. Yeshu Taro, Yeshu Apit, Joroko, Dine Payanka, Biare Pide. Biare Shurako, Credo, Dishon Cheha, Biare Report. The so do the Biarek Surigama, Credo Pavene. Biarek the Amu the Biarek the Punja. Dame Payanki Biarek Doha, Badulation Credo Kid. Credoha Biarek do Anene Choromi Matali. Payanki Biarek Doha, below Ned, below 2 years Tono. Do me Yamakide. A cento Anine. Yeshua Palu, General, Mena Yamale, Suro, Epiakanji Dong. Again, Lema Joroji the Kama. Yeshu Kriha, Payaki, and Net Nation. Net Nation, Low Broda Kama. General Matulo Soye, Olhup. But she had got Olhup the Yeshuni. Ale Melanka Nila Olhukaya. Mang no nila Pachian ko ulhip kaya Koda Pachian ka ulhip Pachian la tuyat ka Nelabani tita Payan ke nene si mahu Payan ki nene ke nene si akhido kide Korido ha Payan ki nene si pide to chao Korido ko chororo Go le min to pima Yeshu ne chororo ne ticho mata ni Payan ke nene si ko ti le lo chororo Pioya Mapit. The game Pian, then they do Yaha, and yellow lemau. No, Mong the Wawa and Songhana lemau. To the good Kurdo Hapiake, Nene Shakin. Pero Nene Shat, the Guacha, Chidakama, Epiakaji, Nga,
Again, don't send a dome on it, don't cheat the karma. Corridor, the ayaha, the gay alone, needed. Yoshina solo china badesro. Corridor, a din of pitted. Corridor go, Payaki and Nation Pitru. A din of Halebe, Payaki and Nation pitted. Corridor go, Dida Payaki and Nation go, Didro. A din of go. Dida Payaki Nene Sipole, teaching Kide Surago, Dadia Chenine, Jano, Dochimane, Piro, Cherota Janine, a Chen Anine, Yisuko Jono, Palo Tichoyame Suro, the party Rotaro Kid, Johan, Chiawan, Kai is a chow. Ye don't much of the Kama. Palotia Lesro Payardini Mimi night the party do Daro go Chune Tayo Logi Daro go Chido Muge, Lopotara Kide. Payadia Duma the party do Daros Peside. Damia in Shibu, the party do Daro Kide. Di Suti Loga Malade Trinity. Payadi Maduma. Damia in Shibu, the party do Daro, the party do Daro. And the party do Daroa, Di Logama, Juno Mutitayon, Loki Daro, Chide, Lotara Pide. Payan a Pachokji, Loki Daro, Chideso, do a Daro Apiti Charapit. Do it the party do Daro, Manamioven, Beach Api. Jono Logi Damia Jono Piaga Cheda Kide. Di Jono Hokopado Majaro, Di the Majanza Maji the Kama. Logi Dalo, Pure Kama. Badurio Le Soro, the Soludia, Logi Da Sonekama, the Ke Mayonchi to Reludia, Logi Da, the Choajaro, Abitari. Da Pimeti no Jatama Janza Blue Pure Halsoro, Logi Da Pure Kama. Jono Loga Mashi de Apieta Aloha, Logita Mapide, Dame, the Chama Choye, Logita, Logi, no, Aku, Bota Bada, Ye Akoma, Logi, Sodekama, Logama, Logi, Amune, Nimone de Turi, no, Piro. Challo de Turi, Doyalo de Turi, Chipoilo de Turia, Di Bogda de Amajaro, Logi Pide, no? Davidi Joro di Tamachansa, Joro Chide Kama, Logi Dalo Pure Kama, Lumio Muyu, Bata Yimu, Loga Machine, Payanki Pansine, Luda Alo Apiema. Nimuni Luda Aloha, Logida Mea Pitero, Payanka Chide, Ayaha, Creante Chidamo, Logida, Batam Yuebu, Lumio Yuebe, Payanka Chimeta, Loga Machine, a Pita Alo go Chida the Joe, Duma the party do Daro, Di Logado, Chilochika Chipipade, Data. The party rotaro kide, Eri the party totaroa, Loka Mabacha, Laya Dresro, Ashingama Shoino, Getting Shin Kid. Yeshua getting Shin at the party totaro, Lojo teaching you Macabe, Palodia Lesro, Getting Shin. The getting Shin, a bit my Nimune, Nayema Jane Turigo. Logama getting 92 Yama machine the job. A ping a yema, Gapo, Sataye, June Sataye, let him a young lady. John Roko, getting chi do Yapoya bread. Do about the business or getting champion. Getting chin, John Loga machine, a bit locosa. But getting dress or teaching art getting that. Do a lot of Jorogo Kitty Ape. Lewata Mati Campima, Jorogo getting up today. Eddie
ဘယ်လေမြို့မှာလူစားတိကိုခံပြီးမှမာရိရဲ့ပိုက်ထဲမှာပရိသတိရွေးယူပြီးမှမွေးဖွားချိန်ကနေစပြီးမှလေဝါကတိုင်းရဲ့ယေရှုဘာလို့ရတယ်လဲဆိုတော့ကဲတင်ခြင်းဖြစ်တယ်ကဲတင်ခြင်းအလုပ်လုပ်တာဖြစ်တယ်ကဲတင်လူသားအားလုံးကိုကဲတင်တယ်ဘာကြောင့်လဲဆိုတော့ငရဲထဲမှာကြက်တဲ့သူဒီအပြစ်ထဲမှာနစ်မွနေတဲ့သူဒီစာတန်ရဲ့လက်ထဲမှာကြာရောက်နေတဲ့သူတွေကိုကဲတင်ဖို့လာတာဖြစ်တယ်ဘယ်လိုကဲတင်ရမလဲဆိုတေချာအဖြစ်ကျွန်တော်ကဲတင်တာဖြစ်တယ်အဲ့ဒီကျွန်တော်တို့ကိုစားအပြစ်သားကိုစားယေရှုဟာလေဝါကတိုင်မှာတေချာအဖြစ်အောင်မြင်တာဖြစ်တယ်လူအမြင်မှာကြတော့ဒီဖယားဟာဖယားလည်းဖြစ်တယ်တည်တယ်လို့ဝိဖန်ခြင်းအမျိုးမျိုးလို့ရှိပါတယ်အဲ့ဒီတေဆိုးနဲ့တည်တဲ့သူယေရှုလို့သဆိုးဒီကမြင်နိုင်ပါတယ်ဒါပေမဲ့တေခြင်းအားဖြစ်တာလေစာတန်ကတေခြင်းအဲ့ဒီလေဝါကတိုင်မှာတေဖို့မရဲဘူးယေရှုကကျွန်တော်ကိုလေဝါကတိုင်မှာကျွန်တော်ကိုစားအတေခံပြီးမှကျွန်တော်အတွက်ကဲတင်တော့သူဖြစ်တယ်ကဲတင်ခြင်းဖြစ်တယ်အဲ့ဒီကဲတင်ခြင်းမကဘူးယေရှုဟာပါလေဆိုတော့ဒီပြီးတော့ပါမှာတုံးရဲ့တကြုံပြီးမှရှင်ပြန်ထမြောက်တာဖြစ်တယ်အောင်မြင်သွားအဲ့ဒီမှာတေချင်းကိုသူအောင်မြင်တယ်အောင်မြင်ပြီးမှအဲ့ဒီယေရှုကငါကိုကဲတင်နေငါကဲတင်ချင်းငါတည်မြတ်စားငါကိုစားတည်ခါတယ်ဆိုမှဒီပြီးမှယုံကြည်လက်ခံတော့သူဟာဘာတူနေလဲဆိုကဲတင်ချင်းတော့ရောက်ချင်းဖြစ်တယ်ကဲတင်ချင်းဆိုတာကရဖို့မဟုတ်ဘူးဒီတမချမ်းသာမှာကျွန်တော်ကြည့်တဲ့အခါမှာဘယ်လိုတွေ့ရတယ်လဲဆိုလူပေါင်းလုံးဒီကဲတင်ချင်းတော့ရောက်၍ဓမ္မတရားကိုတည်ဖို့ဘုရားတရားလို့ရှိတယ်ကဲတင်ချင်းဆိုတာကျွန်တော်ရဖို့မဟုတ်ဘူးပြည့်စည်လည်းမဟုတ်ဘူးအထုပ်ပိုးလည်းကဲတင်ချင်းတော့ရောက်တာဖြစ်တယ်ဘယ်လိုရောက်တယ်လဲဆိုတော့ရေတွင်းထဲမှာကြာနေတဲ့ခလေးဟာသူဟာသူမကဲတင်နိုင်လို့အဲ့ဒီတခြားသောသူတယောက်ကကဲတင်တဲ့ခါမှာသူကဘယ်မှာရောက်တယ်လဲဆိုရေတွင်းထဲကလည်းအပြင်ကိုရောက်တာဖြစ်တယ်ကဲတင်ရှင်ရောက်တာဖြစ်တယ်ဒါကြောင့်ကျွန်တော်ဟာပါတယ်ဆိုတော့အဲ့ဒီခရစ်တော်ကိုယုံကြည်လက်ခံတဲ့ကျွန်တော်ဟာကဲတင်ရှင်တော့ရောက်တာဖြစ်တယ်ကဲတင်ရှင်ရတယ်ကဲတင်ရှင်ဆိုတာကကျွန်တော်တို့လုံတာဘာမှကုသိုလ်လည်းမပါဘူးအကျင့်လည်းမပါပဲနဲ့ယေရှုကကျွန်တော်ကိုချစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုစားဂျေဇုတော်အားဖြင့်တက်တက်ကိုသူအသေးခံပြီးမှယေရှုကတည်ခံပြီးတယ်အရာဖြစ်တယ်ဒါဒီမကားဘူးယေရှုကဖယားရဲ့အမျက်ဒေါသကလည်းကျွန်တော်အပြစ်ဒါဒီမှာဖယားကအမျက်ဒေါသတင်းနေတဲ့အရာအားလုံးဟာဖယ်ရှားပြီးတယ်ဖယ်ရှားပြီးတဲ့နောက်ပိုင်းမှာယေရှုခရစ်ကအောင်ငါကိုတည်တယ်အဲ့ဒီအတွေးတော်အားဖြင့်ဖယားခင်ရဲ့စိတ်ကိုပြောင်းလဲစေတယ်ငါဒီနေ့ကယ်တင်ရှင်တို့ရောက်ပြီငါဟာကယ်တင်တော်သူယေရှုကငါရဲ့ကယ်တင်ရှင်ဖြစ်တယ်ငါဟာအပြစ်ကလည်းယေရှုကကယ်တင်တယ်ကယ်တင်ရှင်တို့ရောက်ပြီလို့ကျွန်တော်ဝမ်းမြောက်တာဖြစ်တယ်လောက်တာမဟုတ်ပဲနဲ့ကျွန်တော်ကုသိုလ်ကြောင့်မဟုတ်ပဲနဲ့ဂျေဇုဆိုတတဲကြောင့်အဲ့ဒီကယ်တင်ရှင်တရားလို့ခေါ်တယ်အဲ့ဒီကယ်တင်ရှင်တရားဟာတည်ကောင်းလို့ခေါ်တယ်တည်ကောင်းဆိုတာကဘာလဲဆိုတော့ကျွန်တော်လုံးတဲ့အရာတခုမှမပါပဲနဲ့ခရစ်တော်ကကျွန်တော်တို့ကိုယ်စားအသေးခံပြီးမှကျွန်တော်တို့တည်မြတ်ရကျွန်တော်တို့ခံရရဒီခရစ်တော်ကအားလုံးခံပြီးတဲ့အတွက်ကြောင့်ဂျေဇုတော်အားဖြင့်ကျွန်တော်တို့တည်ကောင်းဧဝံဂေလိတရားဆိုတော့တည်ကောင်းဆိုတော့ကျွန်တော်ကိုကယ်တင်ပြီးသားဖြစ်တယ်ဆိုတဲ့တည်ကောင်းကိုကြားရတာနဲ့ကျွန်တော်တို့ဝမ်းမြောက်တဲ့ကျွန်တော်ပြစ်သားဖြစ်တာယေရှုကိုယ်တိုင်ကကျွန်တော်ကိုကယ်တင်တယ်ကျွန်တော်ရဲ့ကယ်တင်ခြင်းဖြစ်တယ်ကယ်တင်ခြင်းဖြစ်တယ်ဆိုမှယေရှုကိုကျွန်တော်တို့ချီးမွမ်းတာဖြစ်တယ်ကိုးကွယ်တာဖြစ်တယ်ယုံကြည်တာဖြစ်တယ်ဆိုတာကိုကယ်တင်ခြင်းတရားလို့ခေါ်တယ်ပြီးတော့နံပါတ်6သတ္တဝအရှင်အနေနဲ့ဘာဖြစ်တယ်လဲဆိုတော့ယေရှုကိုဘယ်လိုသိရမလဲဆိုတော့ကယ်တင်ခြင်းနဲ့မပြီးဘူးကဲရှိတင်ရှိတရားတဘောပေါက်ယူနေကျွန်တော်မပြီးပဲနဲ့ဘာဖြစ်ရမလဲဆိုယေရှုဟာအသက်ဖြစ်တယ်ဖိလိပ္ပိအခ
카지티 ang에 때 만내서 때 맞춰로 지대 가봐 나 아때 세나야마 그래도 피대 나 아때 세나야마 그래도 피대 갈라기 칸지 네 ang에 세 맞춰로 지대 가봐 나리 레와가 타이마 아디칸 그래도 레도 레와가 타이마 아디칸에 디네 나 아때 세나야마 나고 타이마 부대 나 아때 세나마 부대 그래도 고 타이고 저도 아테마 때 치는 저 그래도 아피 그래도 고 용치치 아피 저도 때 치네 저도 아때 로 저도 니단 뼈를 가봐 아때 다 그래도 피대 다음 아때 피대 루 아때 다 잔사가 너고 봐도 아때 로 못 뼈고 루에 치는 아때 로 못 뼈고 아때 수도 두야 가 아때 다 레마칸 무래 가 아때 간호 소래 바데스로 그래도 못 봐베네 두예 노 소래 아때가 롱와 마바부 소래 아야냐 루에 생 알롱다 피대 너고 봐도 아때 로 코래 가마 타브라 때 고코라 피대 에디 타브라 아때 소라가 땡카라 따야 땡카라 로가마 따야 테마호베네 아시 타브라 아티 디메레 마티나이네 아때 피대 디네 용지도 그러고 레카미마 용지데 두디야 바야데서 타브라 때야데 타브라 때가 그로 피네 예수가 저 마티나이네 또 저노는 마티나이노 뭐 저노 테마 마티나이네 아때 치데 아미 모이데 아때가로 티나이네 로가마 자티 고카나 아때가로 તને 청자로 티나이 마레 나메 저노 아테마 아때 치네 저노 종지니데 저노 개빈치 예수가 침변 타려를 가마 마티나이네 또 저노 아때 피 고로데 간지도 angéတော့မှကြည့်တယ်ကမှာကျွန်တော်တို့အသက်တီးဟူသောခရစ်တော်ကြီးတဲ့ကျွန်တော်အသက်တီးဟူသောခရစ်တော်ကြီးတဲ့ကျွန်တော်အသက်ခုပဲမှာရှိတယ်လေဆိုဖယားလက်ထက်မှာဝတ်ထားတာရှိတယ်ကျွန်တော်အသက်ဟာခရစ်တော်ဖြစ်တယ်အဲဒီခရစ်တော်ဟာကျွန်တော်တို့အသက်ဘယ်နေ့အစဖြစ်တယ်ဆိုတော့ယေရှုဟာချက်ပြန်ထမြောက်ပြီးတဲ့နောက်ပိုင်းမှာเป็นဒီကိုတင်နေမှာဝိညာဉ်တော်အားဖြင့်ဒုတိယဆင်းဆွာလာပြီးမှကျွန်တော်တို့ယုံကြည်သူယေရှုကိုလက်ခံတဲ့သူယုံကြည်တဲ့သူထဲမှာဝိညာဉ်တော်အားဖြင့်အသက်ဖြစ်တယ်ဝိညာဉ်တော်အားဖြင့်အသက်ရှင်အဲ့ဒီဟာပါလဲဆိုတော့အသက်လောက်ခေါ်တယ်အဲ့ဒီအသက်အားဖြင့်ကျွန်တော်ဒီကနေ့အသက်ရှင်ရတာဖြစ်တယ်ရှင်ဘောလူကဒီနေ့ငါအသက်ရှင်ရမှာငါကိုယ်တိုင်မဟုတ်တော့ဘူးတဲ့ဒါတော့ယေရှုခရစ်ကိုယုံကြည်ခြင်းအပြင်တက်ရှင်တယ်ငါမဟုတ်တော့ဘူးယေရှုနဲ့ငါတက်ရှင်တယ်အဲဒီကမှာကျွန်တော်တို့အထက်မှာတက်ရှင်နေတဲ့သူခရစ်တော်ဟာဒီနေ့ပဲမှာလဲဆိုရင်ကောင်းကင်မှာမဟုတ်ဘူးကျွန်တော်တို့အထက်မှာဝိညာဉ်တော်အပြင်ချိန်ဝါပြီးမှကျွန်တော်အသက်ဖြစ်လာအဲဒီအသက်ကမတည်နိုင်မပြောင်းနိုင်မကုံဆုံးနိုင်တဲ့အသက်ဖြစ်တယ်ဒါကြောင့်အသက်လို့ကျွန်တော်အမြဲတမ်းပြောတဲ့အခါမှာစိတ်မှနိုးဆိုတာတို့စိတ်မှထောက်ချတာတို့ကအသက်မဟုတ်ဘူးယေရှုဟာအသက်ဖြစ်တယ်အသက်မုံဖြစ်တယ်မတည်နိုင်တဲ့ထာဝရအသက်ဖြစ်တယ်ဘုရားကကျွန်တော်ကိုထာဝရအသက်ပေးတယ်တေယောခါကြီးကအငယ်7 စနစ်မှာကျွန်တော်ကြည့်တဲ့အခါမှာကျမ်းစာမှာဘယ်လိုတွေ့ရလဲဆိုတော့ဘုရားကြီးနေတယ်ငါတို့ကိုထာဝရအသက်ပေးတယ်တဲ့ထိုအသက်ဒီတားတော်၌ပါ၏တားတော်ကိုရတော်သူမိဒီကထာဝရအသက်ကိုရတယ်တားတော်ကိုရတော်သူဒီထာဝရအသက်ကိုရတယ်တားတော်ကိုမရတော်သူမူကားထာဝရအသက်ကိုမရတယ်တားတော်ကိုရတော်သူမှသာလေထာဝရအသက်ကိုရတယ်ထာဝရအသက်ကိုပိုင်ဆိုင်တယ်ထာဝရအသက်သူ့မှာရှိတယ်ဒါကြောင့်ယေရှုခရစ်ဟာကျွန်တော်တို့ထာဝရအသက်ကျွန်တော်အသက်ဖြစ်တယ်ကလေးတယောက်ရဲ့သူ့ရဲ့အမိပိုက်ထဲမှာရှိတဲ့ခါမှာသူ့မှာအသက်တခြားမရှိဘူးသူ့အသက်ဟာအမိဖြစ်တယ်အမိကိုလည်းပြီးဖြတ်လို့ဆိုရင် तू ကတည်မှာပဲသူ့အမိတည်လို့ဆို तू တည်မှာပဲဘာကြောင့်လဲဆိုတော့သူ့အမိနဲ့ကလေးရပိုက်ထဲမှာရှိတဲ့ခါမှာရှိတော့က
Eri Kalene tu ame at the child may pit. Dino be Yonchi tu Jenachoro Yonchi tu dear. At that ha, Nachang Mau, Namule Mau, the child pit, at that kind of pit. Corridor General at that pit. Corridor Amatebu, Chantoromatebu, Corridor Chantoromapu. That's General. At that ha, Corridor pit. At that art general, teacher be my Kansapo. I said, Shima General Jidakama, Paresoro. John Kai Sele, and a chauba, Yisuka, Nani the Madia Kide. Nani the Madia Kide, no Yisuka, Piotara, John Piade. Atele Pide, Lane Pide, Tamadiane Pide, Napo and him a beauty, a bedunia. Camero tanto Mayauya Camero tanto Yopuya Ate Piedo, Lampedo, the Matia Piedo, Kerdo Apedari, Camero Tama, Jono Yama Pide. The Suru dia, Duria, Di Chansa Copa, Pino Pima, Sacalongo, Mampa Yene. Dame Dua, Hopiola de Kama. Yisuka ngako ami mepule kongking bung mama yau ngako ami mepule kongking bung mama yau lo piotara kite aman sono no kapado tema chansa ka kongking bung lo mepio kamero tanto yau ya nga di ni piochira ba le so tamadia lo Luria Myonya swa opi me tamatia habale so zakalong de rom han pi me eri tamatia namele Myonya swa si tamatia tin pi me so tamatia tin pi me pidu ni ti tena le ta so si de a chin tin pi da le si de tamatia so da khredo ko tai phit de ke ti si yan ke ti si tong yong pi la ma pi bu Ketin sin sudah kecolok ngeye biane, ketin pima payata piara kide. Tapi teman dia sudah kan, kongin masih de Yesus mau bene. Eri Yesus paya, Pentecost nema, wini no akhir, colok yongji tu tema, cengwa pima colok tema desena. Teman dia tu kora Yesus teman dia kide. Teno di temadia ko tit pintu temadia di teno ko le mere yo kha yin she nye tong sa ni ma teno di temadia ko ti cha de pintu temadia di teno ko le mere batu ri ko pyo le so ro yu da yong ji tu mya ko pyo le lo chan sa pyo le yong ji tu phit pi me ke ti sin tong yauk pi me tama taya lo No kade chat pe me tike tamadia ko naam le tamadia ti de sura ka di ye tha de jansa ko jedusus ka ne kaba u chen ka ne bya dai a thi a long phat pi ma mya luat chet pi ma ai da le tamadia ma hok pe ku tamadia sura khristo phit de di nei khristo tamadia ha Pema teshe de so kongin bol ma mau do jono tema yongji tu tema teshe na phit a tema teshe ne de khristo ko Miki ka tu bai tema kalia tola shi de lela shi bi ngala shi bi lo ko kong ti de eri tamadia jono tema teshe ne de khristo ko ti chon chin phit de eri tamadia lo ko khristo nga tamadia phit de Tamadia tino di tamadia ko teacher de pin tho tamadia di tino ko la le me lo pyo de belo le ya me le so do a the ka khristo a aya khat dai pi do Yesu kya a long song phit de jono the ma tet chin tamadia so da kong ki ma mau ku jono ma tet chin ne de Emmanuel phaya a the ma tet chin ne de Emmanuel phaya ko so lo da phit de da so a cha do Tamadia lo pyo pima no ko ba do ko jansa ko phat pima Yesu ko mati de lu mya shi de jansa de ma jono tu ya de Yohan kha ji nga ne 39ma jono ji de ka ma ba lo ye tha le so do Yesu ko tai ba te no ji de tha ra tet ko ya shin lo nga tha ra tet ko ya shin lo di jansa ko phat yot ja de
ဒါပေမဲ့ဒီတော့ဒီငါထန်တော့မလားရှင်းကြဘူးငါရှိမှာတော့မလားရှင်းမှုတဲ့ဒီချမ်းသာကိုတော့ဖတ်တဲ့ထာဝရအတက်ကိုရရှင်လို့ဒီချမ်းသာကိုဖတ်တယ်လို့ပြောတယ်ဒါပေမဲ့ငါရှင်တော့မလားဘူးတဲ့ဒီချမ်းသာရဲ့စကလုံးဒီမှာမင်းနဲ့ရေးထားတဲ့ချမ်းသာရဲ့စကလုံးနောက်ကိုမှာနောက်ကပတ်တော်ရှိတယ်အဲ့ဒီနောက်ကပတ်တော်ကဘာလို့လဲဆိုခရစ်တော်ကိုတိုင်ဖြစ်တယ်တမန်တော်စက်ကုန်ခါကြီးစက်ကုန်အငယ်7မှာကျွန်တော်ကြည့်တဲ့အခါမှာဘေရီမြို့သားတို့ဟာတကယ်အလွန်ထူးမြတ်တဲ့အတွက်ကြောင့်နဲ့နောက်ကပတ်တော်ကိုအလွန်ထူးမြတ်တဲ့အတွက်ကြောင့်နောက်ကပတ်တော်ကိုအလွန်ကြည်ညိုသောအားဖြင့်သူတို့ကခံယူကြတယ်တဲ့ဒါပေမဲ့အဲ့ဒီအရာအားလုံးကမဟာတလားဆိုတာဒီကျမ်းစာကိုပြန်ကြည့်တယ်ကျမ်းစာကိုပြန်ကြည့်တယ်ဒီနောက်ကပတ်တော်ဒီဓမ္မချမ်းဒီကောဒီလူကလမ်းလွှဲတယ်ဟိုလူကလမ်းလွှဲတယ်ဟိုတင်းတော်လမ်းလွှဲတယ်ဟိုအဖိုးရှိလမ်းလွှဲတယ်လို့ဝန်ဝေးပဲသူကတစ်ဖက်တစ်ပဲ cultural အများကြီးပြောကြတယ်ဒါပေမဲ့ကျွန်တော်ဘာနဲ့တိုက်တာရတယ်လဲဆိုတော့ဒီနောက်ကပတ်တော်နဲ့ကျွန်တော်ချိန်တိုင်းရချိန်ပြရနောက်ကပတ်တော်နဲ့လမ်းလွှဲတာမလွှဲဘူးဆိုတော့ဒီနောက်ကပတ်တော်ကိုကြည့်ရပြောချင်တာကတမန်တော်ချင်းပေါ်လူဟောတဲ့နာမည်ကြိုနေတဲ့တမန်တော်ချင်းပေါ်လူဟောနေတဲ့ຢာတော်မှာဘေရီမြို့သားတို့ကလုံးဝလက်မခံသေးဘူးတကယ်သူဟောတဲ့အရာဟာဒီချမ်းသာနဲ့ကြိုက်တယ်လားမကြိုက်ဘူးလားဆိုတာပြန်ပြီးမှချိန်ပြီးမကြည့်ရတာဖြစ်တယ်ဒီနေ့ကျွန်တော်ကချမ်းသာကိုမကြည့်ပဲနဲ့ဟိုလူကိုလည်းမြို့ထိုးပြီးမှဒီလူကိုလည်းလက်မြို့ထိုးပြီးမှဒီလူကလမ်းလွှဲတယ်တဲ့လွှဲလျှော်တယ်တဲ့နော်ယုံကြည်သူဘုရားသားဒီမိများကျွန်တော်တို့ကဒီနှုတ်ကပတ်တော်ဘသူဟောပဲဟောနာမေချိုနေတဲ့သူတယောက်ဟောနေတဲ့နှုတ်ကပတ်တော်ပဲဖြစ်ဖြစ်ဒီချမ်းသာနှုတ်ကပတ်တော်နဲ့ကြိုက်လားမကြိုက်ဘူးလားဆိုတာကျွန်တော်ပြန်ကြည့်မှတိုက်ဖို့လိုတယ်ဘေရီမြို့သားတို့ကသက်ဆလိုနီကာတေသလိုနိမြို့သားတို့ထက်အလွန်ထူးမြတ်တယ်ထူးမြတ်တဲ့အတွက်ကြောင့်အလွန်ကြီးညိုသောစိတ်နဲ့နှုတ်ကပတ်တော်ကိုသူကခိုင်းယူတယ်မန္လာမဟာလာဆိုတာတမန်ကျမ်းစာကိုပြန်ကြည့်တယ်တဲ့ကျမ်းစာနဲ့နှုတ်ကပတ်တော်ဆိုတာကျွန်တော်တို့ပိုက်ချတတ်ဖို့လိုတယ်ယေရှုကဘာဖြစ်တယ်ဆိုတော့တမန်တရားဖြစ်တယ်ဒီမဲ့တမန်တရားတည်တယ်ဆိုတာကယေရှုကိုကျွန်တော်ဘလောက်တည်ချွန်ပြီးလေကျွန်တော်ထဲမှာရှိနေတဲ့ခရစ်တော်နဲ့ကျွန်တော်ဘလို့တည်ချွန်ပြီးပြီလေဆိုတဲ့ခရစ်တော်ကိုများသဘောပေါက်တယ်လူနားလေတဲ့သူကတမန်တရားတည်တယ်လို့ခေါ်တယ်ဒီကျမ်းစာကိုအများကြီးတီးတာတမန်တရားတည်တယ်လို့မခေါ်ဘူးကျမ်းစာတတ်ပုဂ္ဂိုလ်ဖြစ်ဒါကြောင့်ဒီကျမ်းစာကိုမဖတ်ရဘူးလို့ကျွန်တော်ဆိုလို့ရှိမဟုတ်ပါဘူးဒီကျမ်းစာရဲ့နှုတ်ကိုဒီကျမ်းစာရဲ့နှုတ်ကိုမှာတမန်တရားဖြစ်တော့ခရစ်တော်ရှိတယ်အဲ့ဒီခရစ်တော်ဟာကျွန်တော်တို့ကယ်တင်တော်သူမဟုတ်တော့ဘူးဒီနေ့တမန်တရားဖြစ်ကျွန်တော်တို့အထဲမှာသူကိုယ်တိုင်ဝိညာဉ်တော်အဖြစ်အသက်ရှင်နေကျွန်တော်ထဲမှာယေရှုကိုယ်တိုင်သက်ရှင်နေအဲ့ဒီကျွန်တော်အထဲမှာယေရှုကိုယ်တိုင်လှုပ်ရှားတယ်ယေရှုကိုယ်တိုင်ရကျွန်တော်တို့အတွက်အသက်ဖြစ်တယ်လို့ကျမ်းမာရှင်းနေဖြစ်တယ်ပြီးတော့အသက်လည်းဖြစ်တယ်အောင်မြင်ခြင်းလည်းဖြစ်တယ်အဲ့ဒီတမန်တရားကိုတင်လို့ဒီတိကျတဲ့ဖြစ်ထိုတမန်တရားဒီတင်လို့ကိုလွတ်နိုင်မယ်လို့ယေရှုကိုယ်တိုင်ကပြောထားတာဖြစ်တယ်ပြီးတော့အရှင်ခုနှစ်မှာယေရှုကိုဘလို့ကျွန်တော်ဘလို့တိကျွမ်းရမလဲဆိုတော့ယောမခန်းကြီးရှင်အငယ်29ကိုလိုတေခန်းကြီးတစ်အငယ်19မှာကျွန်တော်ကြည့်တဲ့ခါမှာဘလို့ပြောထားတယ်ဆိုတော့ဖယားခင်ကြီးတာများအပေါ်မှာတာဦးဖြစ်မြေကြောင်းယေရှုဟာလောကမှာလာတဲ့ခါမှာဤလောကမှာကယ်တင်ခြင်းအလုပ်ကိုသူအလုပ်တဲ့ခါမှာကယ်တင်ခြင်းအလုပ်တဲ့ခါမှာတပါးတီတော်တားတော်ဖြစ်တယ်ဖယားတားအများကြီးမရှိဘူးဒါနဲ့တေရှိမန်ကိုအောင်မြင်ပြီးမှချင်းပြန်သားမြောက်တဲ့ခါမှာယေရှုတပါးတဲ့ဖယားကြီးတားတော်မဟုတ်တော့ဘူးသူ့ကိုယုံကြည်ပြီးမှယေရှုတဲ့ကိုရတော့သူဒီကဖယားရဲ့တားများဖြစ်တယ်
ဖယားရဲ့သားများယေရှုကိုရှင်ပြန်ထမြောက်တဲ့အခါမှာယုံကြည်သူမြောက်များစွာကိုယေရှုကခေါ်ဆောင်သွားတာဖြစ်တယ်ရွေးနှုတ်တာဖြစ်တယ်ယေရှုကစာတိုင်လက်ထက်မှာရွေးနှုတ်ပြီးမှာဖယားရဲ့သားများဖြစ်တယ်ခြေဝါကကြီးတဲ့အငယ်7မှာကျွန်တော်ကြည့်တဲ့အခါမှာဘယ်လိုကျမ်းစာမှာတွေ့ရလဲဆိုတော့ထိုသူကိုလက်ခံ၍ယုံကြည်တို့သူရှိသမျှတို့သည်ဖယားခင်ရဲ့သားဖြစ်ရသောအခွင့်ကိုရတယ်တဲ့ထိုသူတို့ကြီးတဲ့လူစားတိအဖြစ်လူရဲ့ခွန်အားဖြင့်မွေးဖွားတာမဟုတ်ပဲနဲ့ဖယားခင်ကိုယ်တိုင်ကမွေးတာဖြစ်တယ်ကျွန်တော်ကဘယ်မှာမွေးဖွားခြင်းခံရလဲဆိုခရစ်တော်ထဲမှာခရစ်တော်ထဲမှာအတိတ်တဖန်ကျွန်တော်ကိုဖန်ဆင်းတယ်လို့ကျွန်တော်ခရစ်တော်ထဲမှာကျွန်တော်ကိုအတိတ်တဖန်ဖယားကမွေးထားတာဖြစ်တယ်ကျွန်တော်ဘယ်မှာမွေးတယ်ဒုတိယမွေးခြင်းခံလဲဆိုတော့ကျွန်တော်စိတ်နှလုံးထဲမှာမဟုတ်ဘူးခရစ်တော်ထဲမှာအတိတ်တဖန်ဖယားသားဖြစ်ကျွန်တော်ကိုမွေးခြင်းခံတာဖြစ်တယ်အဲ့ဒီဖယားသားအဖြစ်မွေးခြင်းခံပြီးမှချင်းပြန်ထမြောက်တဲ့ခါမှာယေရှုကဖယားသားမဟုတ်တော့တာဦးဖြစ်တယ်တားများမဟုတ်ပဲနဲ့တာဦးဖြစ်တာကိုကျွန်တော်တို့တွေ့ရတယ်ကျမ်းစာကျွန်တော်ဖယားယောမခန်းကြီးရှင်ငယ်29ဖယားကြီးတားတော်ဒီအများဆုံးညီတို့တွေတာဦးဖြစ်မြကြောင်းဖယားကြီးမီရှေးမစွာကတိမတ်တော်မူသောသူတို့ကိုတားတော်၏ပုံတရာနဲ့တမီတီဖြစ်ခြင်းရှင်ကရှေးမစွာကခွိခံမှတ်တော်မူ၏တဲ့တားတော်နဲ့တမီတီတပုံစံနဲ့ပုံတရာနဲ့တမီတီဖြစ်ခြင်းရှင်မှာရှေးမစွာကခွိခံထားတယ်ဖယားကြီးကကျွန်တော်ကိုခရစ်တော်၌ခွိခံထားတာဖြစ်တယ်ခရစ်တော်၌ဖယားကြီးနဲ့တရံတီခရစ်တော်နဲ့တရံတီဖြစ်ဖို့ရအတွက်ဖယားကြီးကရှေးမစွာကခွိခံတာဖြစ်တယ်ဒီတရားမှာကြည့်တဲ့အခါမှာဖယားကြီးကြီးတားတော်ကြီးတဲ့အများဆုံးညီတို့တာဦးဖြစ်မြကြောင်းတယ်ခရစ်တော်ကျွန်တော်တို့ဒီကနေ့တာဦးလို့ကျွန်တော်မြင်ရမှာဖြစ်တယ်တာဦးဖြစ်တဲ့အတွက်ကြောင့်ဘာကြောင့်တာဦးလို့ခေါ်ရတယ်လဲဆိုတော့သူ့မိဒီကိုအများကြီးဖြစ်တဲ့ကြောင့်ပြောကြောင့်တာဦးလို့ခေါ်တယ်လူတူတယောက်ကသူ့မှာတားတယောက်ထဲမွေးလို့ဆိုရင်တာဦးမဖြစ်နိုင်ဘူးဘာဖြစ်ရမလဲဆိုတော့တပတ်တူတီတော်တာလို့ပဲခေါ်ရတယ်ဒါမဲ့တာဦးသူကတာဦးဆိုတော့သူ့မှာညီအများကြီးရှိတာကိုကျွန်တော်တို့သိမြင်နိုင်တယ်တာဦးလို့ခေါ်တာအဲ့လိုပဲကျွန်တော်ကဒီနေ့ခရစ်တော်အချင်းပြန်ထမြောက်တဲ့အခါမှာသူ့ရဲ့ညီမြဘာတူလဲဆိုရင်တော့ကျွန်တော်တို့ယုံကြည်သူတွေဟာခရစ်တော်ရဲ့ညီမြဖြစ်တယ်ယေရှုဟာတာဦးဖြစ်တယ်အကိုဖြစ်တယ်အခုတချို့လူကြီးဟာတချို့သူရဘလို့ထင်တယ်လဲဆိုတော့ယုံကြည်တယ်ဆိုငါတို့ကခရစ်တော်ရဲ့သားတယ်ကျွန်တော်ခရစ်တော်သားမဟုတ်ဘူးဖယားသားဖြစ်တော့ခရစ်တော်၌ဖယားသားဖြစ်တယ်ခရစ်တော်၌ကျွန်တော်ဖယားသားဖြစ်တဲ့အတွက်ကြောင့်ခရစ်တော်ဟာကျွန်တော်တို့ရဲ့သားဦးဖြစ်တယ်လို့ကျွန်တော်တို့ရဲ့အကိုဖြစ်တယ်ယုံကြည်သူဟာခရစ်တော်ရဲ့ညီမြဖြစ်တယ်ဒါကြောင့်ခရစ်တော်ကဘလို့ပြောထားတယ်ဆိုတော့ဟေဘဲခန်းကြီးနေအငယ်7မှာကျွန်တော်ကြည့်တဲ့အခါမှာတန်ရှင်းစေတတ်တော်သူဒီတန်ရှင်းစေအတော်သူတို့ကိုညီကိုဟူ၍ချက်တော်မူတဲ့အဲ့ဒီတခြားဟာခါတို့ကြည့်တဲ့အခါမှာယေရှုခရစ်နဲ့ကူလေကနောင်နာတဲ့ပဋိယမာယာအဇာပြီးတော့ယေရှုကိုယ်တိုင်ကငါညီကိုဒီဆိုမှချက်တော်မမူဘူးတဲ့ဒါဆိုကျွန်တော်ဒီနေ့အတင်းတော်မှာညီကိုလို့ဘာဖြစ်ဘာကြောင့်ခေါ်ရတယ်ဆိုတော့တချို့ကကြတော့ညီကိုလို့ခေါ်တဲ့အခါမှာဒီကျမ်းစာထဲမှာရှိနေတဲ့ညီကိုမတွေ့လို့တာတော့မသိဘူးဘယ်လိုပြောကြတယ်လဲဆိုတော့ရှောင်းပြောင်းစရာစကားနဲ့ညီကိုလို့လူများအတက်တဲ့ခေါ်တဲ့အခါမှာအတက်နဲ့ပြောတဲ့အခါမှာရှောင်းပြောင်းတဲ့စကားနဲ့အိုးအတင်းတို့ဆံဘလီပဲညီကိုတဲ့ညီကိုဆိုတာကဆံဘလေအခေါ်ဝါလည်းမဟုတ်ဘူးအခုဆိုတော့ညီကိုလို့ခေါ်တဲ့အခါမှာကျွန်တော်တို့ယုံကြည်သူတူဦးတယောက်ကိုခေါ်တာမဟုတ်ပဲနဲ့ညီကိုထဲမှာ
ခရစ်တော်ရှိတယ်ကျွန်တော်ထဲမှာခရစ်တော်ရှိအကူရှိတယ်ကျွန်တော်တို့ဟာညီများဖြစ်တဲ့အတွက်ကြောင့်ညီကိုတော့ကျွန်တော်မချက်တဲ့ခေါ်တာဖြစ်တယ်ဒီကျမ်းစာထဲမှာကြည့်တဲ့အခါမှာပေါလုကညီကိုတော့မြောက်များစွာအတော်ပြုတာကိုသူကနှုတ်ကပတ်တော်ထဲမှာအများကြီးတွေ့ရတယ်ညီကိုတော့နော်ဒါကြောင့်ညီကိုဆိုတာတချို့လူကြီးကညီကိုခေါ်ဖို့တော့မှချက်တယ်ကျွန်တော်ဆရာတယောက်ကကျွန်တော်တကယ်ချင်းတယောက်ခေါ်သေးတယ်ညီကိုလို့သူကခေါ်ပြီးပြီနောက်ဆုံးကျတော့ဒီမိုင်းရှိရမြောင်နာဒီမိုင်းရှိရသူ့အထဲမှာခရစ်တော်မရသေးလို့ဖြစ်မှာဒါပေမဲ့ညီကိုလို့ခေါ်တဲ့ခါမှာဟိုလူတယောက်ကိုမြုံပြီးမှခေါ်တာမို့အကူကခရစ်တော်ဖြစ်တယ်ကျွန်တော်ခရစ်တော်ရဲ့ညီများဖြစ်တဲ့အတွက်ကြောင့်ခရစ်တော်ကမချက်ဘူးလေညီကိုဆိုတော့ဆက်ကြရမလို့ဘူးဘာလို့ဆိုတော့နှုတ်ပတ်တော်ဖြစ်တယ်အဲ့ဒီညီကိုယေရှုဟာတာဦးအနေနဲ့ကျွန်တော်မတိကျွန်းသေးတဲ့သူကြီးကညီကိုလို့ခေါ်ဖို့တော့မှသူကချက်တဲ့လူကြီးများရှိတယ်ချက်တတ်တဲ့လူကြီးများရှိတယ်အေးဒါဒီမကဘူးဘယ်လိုတိကျွန်းရမလဲတာဦးအနေနဲ့တိကျွန်းဂျုံတာမကပဲနဲ့ယေရှုဟာဦးကောင်းအနေနဲ့တိကျွန်းဖို့လိုပါတယ်ဦးကောင်းကိုလိုတဲ့ခန်းကြီးတဲ့အကယ်ဆက်ခွန်ဆက်ချက်မှာကျွန်တော်ကြည့်တဲ့အခါမှာယေရှုခရစ်ဒီအတင်းတော်၌ဦးကောင်းဖြစ်တော်မူ၏တဲ့ယေရှုဟာဘယ်မှာဦးကောင်းဖြစ်ရတယ်လဲဆိုတော့အတင်းတော်မှာပဲဦးကောင်းဖြစ်တယ်အတင်းတော်မဟုတ်ဘူးဆိုရင်အဖွင့်ရှိတစ်ခုခုမှာပြီးတော့လူအဖွင့်ရှိတဲ့အရာတစ်ခုခုမှာယေရှုခရစ်မှာဦးကောင်းမဖြစ်နိုင်ဘူးယေရှုဟာဘာကြောင့်ဦးကောင်းဖြစ်ရတယ်လဲဆိုအတင်းတော်အပေါ်မှာယေရှုဟာဦးကောင်းဖြစ်တယ်ဒါဆိုယေရှုဟာဦးကောင်းဖြစ်တယ်လို့တချို့ကငါလည်းယေရှုဟာငါအတွက်ဦးကောင်းပဲယေရှုဟာယုံကြည်သူတူတယောက်အတွက်ဦးကောင်းမဖြစ်နိုင်ဘူးအတင်းတော်အတွက်ပဲဦးကောင်းဖြစ်နိုင်တယ်ယုံကြည်သူတူတယောက်ဟာအတင်းတော်မဟုတ်ဘူးလို့ခရစ်တော်ရဲ့ကိုယ်ခန္ဓာနဲ့မဟုတ်ဘူးလူတူတွေပဲဦးကောင်းကဘယ်မှာတည်ရမလဲဆိုရင်လက်တစ်ခုမှာဦးကောင်းကမတည်နိုင်ဘူးမရှိနိုင်ဘူးဘယ်မှာရှိရမလဲဆိုရင်ကိုယ်ခန္ဓာပေါ်မှာပဲသူ့ရဲ့ကိုယ်ပေါ်မှာပဲဦးကောင်းကရှိရမှာဖြစ်တယ်အဲ့တော့ယေရှုဟာဘယ်မှာဦးကောင်းဖြစ်ရတယ်လဲဘယ်မှာဦးကောင်းအတွက်ယေရှုဟာတည်ရတယ်လဲဆိုတော့အတင်းတော်မှာဖြစ်တယ်အတင်းတော်ဟာပါလေလို့ကျွန်တော်ပြန်ကြည့်တဲ့ခါမှာအေဖက်ခန်းကြီးတဲ့အငယ်နဲ့73မှာကျွန်တော်ကြည့်တဲ့ခါမှာဘာတွေ့ရတယ်လဲဆိုတော့ယေရှုဒီတဲ့အလုံးစုံတော့ကိုသူ့ရဲ့ခြေတော်အောက်မှာထားပြီးတော့သူကဥကောင်းဖြစ်တယ်ယေရှုဟာသူ့ရဲ့ကိုယ်ခန္ဓာမှာပဲပြည့်စုံတယ်တဲ့သူ့ရဲ့ကိုယ်ခန္ဓာဟာအတင်းတော်ဖြစ်တယ်သူ့ရဲ့ကိုယ်ခန္ဓာမှာယေရှုဟာအတင်းတော်သူ့ရဲ့ကိုယ်ခန္ဓာမှာပဲယေရှုဟာပြည့်စုံတယ်ကိုယ်ခန္ဓာဟာအတင်းတော်ဖြစ်တယ်ယေရှုရဲ့ကိုယ်ခန္ဓာဘာဖြစ်ရမလဲဆိုတော့အတင်းတော်ဖြစ်တယ်ဒါမဲ့ကိုယ်ခန္ဓာတစ်ခုမှာဘာလို့လဲဆိုကိုယ်ခန္ဓာဖြစ်ဖို့ဆိုရင်အင်္ဂါများကိုပေါင်းစည်းပြီးပါကိုယ်တစ်ခုအတွက်ယက်တီမှသာလေကိုယ်ခန္ဓာဖြစ်နိုင်တယ်အဲ့လိုပဲယုံကြည်သူဒီခရစ်တော်ကိုရရှိတဲ့ယုံကြည်သူဒီကယ်တင်ရှင်တော်ရောက်တဲ့ယုံကြည်သူဒီဟာဘာဖြစ်ရတယ်လဲဆိုရင်ခရစ်တော်ရဲ့ကိုယ်ခန္ဓာမဟုတ်ဘဲနဲ့အင်္ဂါတစ်ခုသာဖြစ်တယ်အင်္ဂါတစ်ခုအခုယုံကြည်သူသူဟာအင်္ဂါလက်လားခြေတော့လားနားလားနှာခေါင်းလားမျက်စိလားအဲ့ဒီတစ်ခုပဲဖြစ်တယ်အဲ့မှာခရစ်တော်ဥကောင်းမဖြစ်နိုင်ဘူးဥကောင်းမဖြစ်မတည်ရှိနိုင်ဘူးဘယ်မှာတည်ရှိရမလဲဆိုအတင်းတော်မှာပဲတည်ရှိရမယ်ဒါကြောင့်ခရစ်တော်ကိုဥကောင်းအဖြစ်ကျွန်တော်တည်ကျွမ်းတဲ့သူကြီးကအတင်းတော်ကိုသူကတဘောပေါက်ရမယ်နားလေရမယ်အဲ့ဒီအတင်းတော်ဟာခရစ်တော်ကိုခန္ဓာဖြစ်တဲ့ကြောင့်ဒီနေ့လူကြီးကအတင်းတော်လို့အတင်းတော်ဆိုတဲ့နာမည်ခေါ်တဲ့လူကြီးများကြီးမိုးလိုပေါက်နေတဲ့အတင်းတော်ဒါပဲတကယ်ခရစ်တော်ရဲ့ကိုယ်ခန္ဓာအတင်းတော်ဖြစ်သလားတော့ကျွန်တော်တို့စာကြည့်ဖို့ဒါကြောင့်ခရစ်တော်ဟာဥကောင်းအနေနဲ့ကျွန်တော်တို့တည်ကျွမ်းဖို့ခံစားတတ်ဖို့တကယ်အရေးကြီးတဲ့ကြောင့်ကိုပြောချင်တယ်နံပါတ်30မှာ
ခရစ်တော်ဒီအတင်းတော်ဖြစ်တယ်ဒီကနေ့အတင်းတော်လို့လူမြောက်များစွာကြီးကအိုးပြီးမှအတင်းတော်လို့ပြောတဲ့ခါမှာတကယ်အတင်းတော်ဟာခရစ်တော်ဖြစ်ရတယ်ခရစ်တော်မပါဘူးခရစ်တော်မဖြစ်ဘူးဆိုရင်အတင်းတော်မဟုတ်ဘူးအဖွဲ့အစည်းတစ်ခုခုသာဖြစ်တယ်နော်အဖွဲ့အစည်းတစ်ခုခုသာဖြစ်တယ်အဲ့ဒီအတင်းတော်ပါလဲဆိုတော့အခုနကျွန်တော်ဖတ်တယ်လို့ဒီမှာပြန်ပြီးမှကျွန်တော်ဖတ်ချင်ပါတယ်အဲ့ဒီကန်ကြီးတဲ့ငေနိစတုံထိုတင်းတော်ကအလုံးစုံတို့ကိုအလုံးစုံနှုံနဲ့ပြည့်စုံချီတော်မူသောသူ၏ပြည့်စုံခြင်းတည်ဟူသောခရစ်တော်၏ကိုဖြစ်တယ်ယေရှုကိုယ်တိုင်အတင်းတော်ဟာအလုံးစုံတို့နဲ့အလုံးစုံပြည့်စုံချီသောခရစ်တော်ကိုခန္ဓာဖြစ်တယ်ခရစ်တော်ရဲ့ပြည့်စုံခြင်းဟာသူ့ရဲ့ကိုခန္ဓာအတင်းတော်မှာပဲပြည့်စုံတယ်အတင်းတော်ဆိုတဲ့အခါမှာလူမျိုးနဲ့ယက်တီဟာအတင်းတော်လို့ခေါ်လို့မရဘူးဖွဲ့စည်းတစ်ခုဖြစ်တယ်လူမျိုးရေးအဖွဲ့အစည်းလူမျိုးရေးတင်းဒါမဲ့တဆိုးလူတွေကခံယူဆက်တူတဲ့လူတွေပေါင်းရှိတဲ့နေရာမှာလည်းအတင်းတော်မဟုတ်ဘူးလူစုလူဝေးလူကိုစုပြီးမှအဲ့ဒီမှာဝတ်ပြူတာလည်းအတင်းတော်လို့တီနှုတ်ကပတ်တော်ကမပြောဘူးတဆိုးကကြတော့ဘာပြောလဲဆိုတော့အရင်တော့ကျွန်တော် line ပေါ်မှာစာရေးတဲ့ခါမှာတင်းတော်ကြောင်းကိုရေးရဲတဲ့ဟောတင်းတော်ကြောင်းကိုကျွန်တော်ကိုငင်းပြီးမှအခုကဲတင်ချင်ရပြီးတဲ့အတင်းတော်ကိုမလိုဘူးတဲ့အေးပေါ့ဒါမဲ့ယေရှုဟာပြည့်စုံစွာမမြင်သေးတော့ကျွန်တော်သူ့အတွက်ဆုတောင်းပေးလိုက်နော်ပြောချင်တာပါလို့ဆိုတကယ်ယေရှုကိုဦးကောင်းအဖြစ်လက်ခံတယ်ဦးကောင်းအဖြစ်မြင်တတ်လာပြီဆိုရင်ယေရှုကိုခန္ဓာကိုမြင်တတ်ရမှာဖြစ်တယ်ကိုခန္ဓာမှာဖြစ်တယ်ဆိုတော့အတင်းတော်ဖြစ်တယ်အဲ့ဒီအတင်းတော်ပါလဲဆိုတော့ယုံကြည်သူလက်နဲ့ရှည်နဲ့ခြေထောက်နဲ့မျက်စိနဲ့နားနဲ့နှာခေါင်းနဲ့အားလုံးပေါင်းစည်းခြင်းဖြစ်တယ်ယုံကြည်သူခရစ်တော်ကိုရတော့သူအားလုံးပေါင်းစည်းတဲ့နေရာအတင်းတော်လို့ခေါ်တယ်နော်ဟိုလူစုလူဝေးကြီးများဖို့လူများစုနိုင်တဲ့ဟာတင်းတော်မဟုတ်ဘူးယေရှုခရစ်အတင်းတော်ဆိုတာကအင်္ဂါဖြစ်သောယုံကြည်သူများအသက်နဲ့ပေါင်းစည်းတဲ့နေရာဟာခရစ်တော်ရဲ့ကိုယ်ခန္ဓာဖြစ်တဲ့နည်းသူအတင်းတော်လည်းဖြစ်တယ်အဲ့ဒီအတင်းတော်ဟာခရစ်တော်နဲ့အလိုနဲ့နေတဲ့ဒီချမ်းသာတဲ့မှာကျွန်တော်ကောင်းစွာတွေ့ရတယ်တချို့ကကြတော့အတင်းတော်မလိုဘူးတဲ့ကျွန်တော်တို့ကောင်းကင်ရောက်ပြီးတဲ့ကျွန်တော်တို့ကအတင်းတော်မှာလည်းတိရှာမလိုဘူးတဲ့ဒီချမ်းသာတဲ့မှာအတင်းတော်ဟာနဲ့ရှင်တော့နှုတ်ကပတ်တော်ရှင်ဘောလူကပေါ်ပြထားတာဖြစ်တယ်ကျွန်တော်ဒီမှာနေငယ်ဖတ်ချင်ပါတယ်အဲ့ဖက်ခန့်ချင်းကအကယ်30ကနေဖတ်မယ်အကယ်ချင်းစစ်ငါတို့ဒီတခင်ဖျားအသားတော်အယူတော်တို့အဝင်ဖြစ်၍ကိုရောမြတ်၏အင်္ဂါဖြစ်ကြ၏ထိုအကြောင်းကြောင့်ယောက်ျားသည်ကိုမိဘကိုကျွမ်း၍ကိုခင်ပွန်၌မိဝေးသည်ဖြင့်ထိုသူတယောက်တို့သည်တရားတကူသည်ဖျားလိမ့်မည်ဤအရာသည်အလွန်နဲ့တော့ရာဖြစ်သည်ထိုတို့ငါဆိုသောခရစ်တော်နှင့်အတင်းတော်ကိုညီမ၍ဆိုတည်းတဲ့အခုဒီချမ်းပိုက်ကတချို့အမင်္ဂလာဆောင်တဲ့နေရာမှာထိတ်မြမင်္ဂလာဆောင်တဲ့နေရာမှာလင်မယားဖြစ်ဖို့အဲ့ဒီအတွက်ပဲဒီချမ်းပိုက်ကိုတားပေးမှာဟောနေချာဒါမင်းမဲ့ဒီအထဲမှာတကယ်နဲ့တဲ့အရာရှိတယ်အဲ့ဒီနဲ့တဲ့အရာခရစ်တော်နဲ့အတင်းတော်လို့ခေါ်တယ်အတင်းတော်တကယ်နဲ့တယ်လူတိုင်းမတီးဘူးလူတိုင်းပေါ့ဖို့မလို့ရဘူးလွယ်လေးလည်းမဟုတ်ဘူးနဲ့တယ်ခရစ်တော်ဟာတကယ်နဲ့တယ်လို့အတင်းတော်နဲ့တကယ်နဲ့တယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ဘယ်လိုသိကျွမ်းရမလဲဆိုအတင်းတော်ဟာခရစ်တော်ပဲခရစ်တော်ရဲ့အင်္ဂါများပေါင်းစည်းတဲ့နေရာခရစ်တော်ရဲ့ကိုယ်ခန္ဓာလို့ဦးကောင်းတဲ့ကိုယ်ခန္ဓာဟာဆိုရင်တခြားခေါ်လို့မရဘူးလူတူဖြစ်တယ်ကျွန်တော်ရဲ့ဦးကောင်းတဲ့ကျွန်တော်ကိုယ်ခန္ဓာတခြားစီခေါ်လို့မရဘူးဘာလဲဆိုတော့ကျွန်တော်ကိုယ်ခန္ဓာနဲ့ဦးကောင်းဟာခွဲခွာလို့မရတယ်လို့ခရစ်တော်နဲ့သူ့ရဲ့ကိုယ်ခန္ဓာတင်းတော်ဟာတခြားခေါ်လို့မရဘူးအတင်းတော်ခရစ်တော်ဖြစ်တယ်ခရစ်တော်လည်းအတင်းတော်ဖြစ်တယ်အတင်းတော်လည်းခရစ်တော်ဖြစ်တယ်ဦးကောင်းဒါကြောင့်ကျွန်တော်ဒီကနေ့ယေရှုဟာဦးကောင်းနဲ့
ကျွန်တော်တိကျွန်းကြုံတာမကပဲဘလို့တိရမလဲဆိုတော့အတင်းတော်ဟာခရစ်တော်ဖြစ်တယ်လို့အဲ့ဒီအတင်းတော်မှာရောက်ပြီးမှအသက်နဲ့ပေါက်ပြီးမှတကယ်ဝိညာဉ်တော်ဖွင့်ပြပြီးမှနဲ့နဲ့ရတီးပြီးမှပေါက်တဲ့လူကြီးကအတင်းတော်ကိုဘယ်တော့မှမချီမဲ့မိမပြူဘူးအတင်းတော်ကိုလည်းမပုံကန်ဘူးအတင်းကိုတော်ကိုလည်းမပုတ်ခတ်ဘူးဘာကြောင့်လဲခရစ်တော်ကိုခန္ဓာဖြစ်တယ်ဒါကြောင့်ကျွန်တော်ခရစ်တော်ဟာအတင်းတော်ဖြစ်တယ်ပြီးတော့30အနေနဲ့7အနေနဲ့အရှင်း7မှာကျွန်တော်ဘယ်လိုခံစားရမလဲဆိုတော့တရုတ်သမီးဖြစ်တယ်တရုတ်တာခရစ်တော်ဟာတရုတ်တာဖြစ်တယ်အတင်းတော်ဟာခရစ်တော်ရဲ့တရုတ်သမီးဖြစ်တယ်ယေရှုအပါကိုရှိဆောင်ရမလဲဘာကိုသူကတရုတ်သမီးအဖို့မဲလာဆောင်ရမလဲဆိုတော့သူ့ရဲ့တရုတ်သမီးတို့ကိုခန္ဓာဖြစ်တော့တကယ်အတင်းတော်ခရစ်တော်ကိုခန္ဓာဖြစ်တော့အတင်းတော်ကိုရှိဆောင်ပြီးမှယေရှုကိုတိုင်ကဘာလဲတရုတ်တာလုပ်ပြီးမှထိမ်းများမှာဖြစ်တယ်ထိမ်းများဖို့ရတယ်ဘယ်သူတွေလဲဆိုရင်တရုတ်တာနဲ့တရုတ်သမီးကိုကျွန်တော်တိစွန့်ဖို့လို့ခရစ်တော်ဟာတရုတ်တာအနေနဲ့ကျွန်တော်တို့တိစွန့်ဖို့လို့ရဲ့ပြီးတော့အစစ်စနစ်မှာကျွန်တော်ဘယ်လိုကြည့်ရသိရမလဲဆိုရင်တရားသူကြီးဖြစ်တယ်ယေရှုဟာချစ်ချင်းနဲ့ပြီးဆုံးတဲ့အတွက်ကြောင့်တလို့ဒီချစ်ချင်းမေတ္တာနဲ့ပြီးဆုံးတယ်လို့တရားသူကြီးလည်းဖြစ်တယ်အဲ့ဘခန်းချင်းကအငယ်23မှာကြည့်တဲ့အခါမှာခရစ်တော်ကြီးတဲ့အတင်းတော်ကိုချစ်ဒီနီးသူယောက်ျားတို့ကြီးလည်းပဲကိုခင်ပွန်းကိုချစ်ကြတော့ယေရှုကသူ့ရဲ့ကိုခန္ဓာဖြစ်တော့အတင်းတော်ကိုချစ်တာဖခင်ကတော့လောကီသားလူသားများကိုဖခင်ကချစ်ဒါပေမဲ့ယေရှုကအတင်းတော်ကိုချစ်တယ်ယေရှုကအတင်းတော်ကိုခွင့်ယူဆိုင်ဒါဒီမကဘူးယေရှုဘာဖြစ်ရမလဲဆိုတရားသူကြီးဖြစ်တယ်နေကောခန်းကြီးက30မှာငါတို့ရှိသမျှဒီတဲ့ဘောလူကဒီကိုခန္ဓာမှာအသက်ရှင်တဲ့ခါမှာကောင်းမကောင်းလောက်ရတိုင်းကျင့်တဲ့အတိုင်းယေရှုခရစ်ရဲ့ပလင်တော်ရှိမှရပ်ပြီးမှတရားရှင်ရှိခံရမယ်ဒီနေ့အတင်းတော်ထဲမှာအသက်ရှင်နေတဲ့အတင်းတော်ထဲမှာရောက်နေတဲ့ကျွန်တော်တို့ယုံကြည်သူများကျွန်တော်တို့ရဲ့တရုတ်တာအဖြစ်ရပ်တည်တဲ့ယေရှုဟာတနေ့တစ်ချိန်ကြတော့တရားတစ်ကြီးလုံးတရားတယ်ဆိုတာကကျွန်တော်ဒီလောကမှာဒီအတိတ်မှာရောက်ပြီးမှကိုကြိုက်တယ်လို့အသက်ရှင်တယ်ကိုကြိုက်တယ်လို့နေခဲတယ်နော်အဲ့ဒီအရာဒီကောင်းမကောင်းကျင့်တဲ့အတိုင်းယေရှုခရစ်ပတရားပလင်ရှိမှရရမယ်အဲ့ဒီရတဲ့ခါမှာယေရှုကိုတိုင်ကတရားကျင့်ယုံတာမကဘဲနဲ့ယောဘခါကြီး14အငယ်7မှာလူတိုင်းဟာယေရှုခရစ်ရဲ့ရှေ့မှာဒူးထောက်ပြီးမှကိုယ့်ဟာကိုယ်ဟုတ်နေဝခံရမယ်လောကမှာဘယ်လိုအသက်ရှင်ခဲ့လဲလောကမှာဘယ်လိုနေရလဲဆိုတာယေရှုကမပြောဘူးဟိုကတိုင်စာရေးရှာမလို့ပဲတဲ့ယေသူကိုတိုင်ကဘာလို့ရမလဲဆိုတော့ကိုတိုင်ကယေရှုရှေ့မှာဝန်ခံရမယ်ကျွန်တော်ကဒီလောကမှာသက်ရှင်တဲ့ခါမှာကိုယ်ခန္ဓာမှာသက်ရှင်တဲ့ခါမှာလောက်ရရတယ်ယေရှုရှေ့မှာဒူးထောက်ပြီးမှကျွန်တော်ကိုယ်တိုင်ဝန်ခံအောင်မယ်ငီးကိုဒီလည်းကိုယ်တိုင်ဝန်ခံရအောင်ဒါကြောင့်ယေရှုကတရားသူကြီးအဖြစ်အဲ့ဒါမှာရရတယ်တရားသူကြီးအနေနဲ့ကျွန်တော်ခံစားမှုဖြစ်တယ်နောက်ဆုံးအနေနဲ့ယေရှုခရစ်ဟာဘာတဲ့ကျွန်တော်တို့တည်ကျွရမလဲဆိုရင်ရှင်မင်းဖြစ်တယ်ရှင်မင်းအနေနဲ့ယေရှုကိုကျွန်တော်တည်ကျွရမှာဖြစ်တယ်ယေရှုခရစ်ကိုဘယ်နေရာမှာရှင်မင်းဖြစ်မလဲဆိုတော့ခုယုံကြည်သူတွေအတွက်ဒီအတင်းတော်အတွက်ခရစ်တော်ဟာဥကောင်းဖြစ်တယ်အတင်းတော်မှာမရောက်သေးတယ်ယုံကြည်သူအတွက်အသက်ဖြစ်တယ်ဒါပေမဲ့နေတထောင်အုပ်စုရှိမှကြတော့ဗျာတဲ့ခန်းကြီး20 9နဲ့6ကို6ကိုကျွန်တော်ကြည့်တဲ့အခါမှာယေရှုနဲ့အတူစိုးစံရလိမ့်မယ်သူကယေရှုကဘယင်ဖြစ်လိမ့်မယ်အဲ့ဒီဘယင်ဖြစ်နေတဲ့ယေရှုကိုတိုင်ဘယင်လောက်နေတဲ့နိုင်ငံနာတကယ်ငြိမ်သက်တဲ့နိုင်ငံဖြစ်တယ်အကောင်းဆုံးသောနိုင်ငံနေတထောင်အုပ်စိုးရမှာဖြစ်တယ်ခဏလေးမဟုတ်ဘူးအဲ့ခါမှာစာတန်ကိုမေအပေါက်ရှိတဲ့ထဲမှာတွင်းထဲမှာတော့ခတ်ပြီးမှချထားပြီးမှစာတန်မထုတ်ချနိုင်တော့ဘူး
ယေရှုကိုယ်တိုင်အုပ်ဆိုတဲ့နေရာမှာဖျားခြင်းနာခြင်းအိုရှင်းမရှိပဲနဲ့ယေရှုနဲ့အတူကျွန်တော်တို့အနေနဲ့တောင်မှာအုပ်ဆိုရှင်ခံရမှာဖြစ်တယ်ဒါကြောင့်ယေရှုဟာဘယ်လိုကျွန်တော်တို့တည်ကျွရမလဲဆိုတော့တဆွက်ကဲတည်ရှင်းရပြီမပြီးသေးဘူးဒါကြောင့်ဒီနေ့အဆက်ဆက်တော့အနေနဲ့ယေရှုကိုဘယ်လိုကျွန်တော်တည်ကျွရမလဲနှုတ်ကပတ်တော်အဖြစ်တည်ကျွဖို့လိုတယ်ပြီးတော့ဗျာဒိတ်တော်ဖြစ်ဖျားဗျာဒိတ်တော်ဟာခရစ်တော်ဖြစ်တယ်တည်ကျွဖို့လိုတယ်ပြီးတော့နည်းနည်းတော့ရယေရှုကဖျားနည်းနည်းတော့ရဖြစ်တယ်ပြီးတော့တပါးကြီးတော်သားတော်ပြီးတော့ကယ်တင်ခြင်းပြီးတော့ယေရှုဟာယုံကြည်သူရဲ့အသက်ဖြစ်တယ်တာဥဖြစ်တယ်တမန်တော်လည်းဖြစ်တယ်ခရစ်တော်ဥကောင်းဖြစ်တယ်အတင်းတော်လည်းဖြစ်တယ်ကိုယ်ခန္ဓာလည်းဖြစ်တယ်တရုတ်သားလည်းဖြစ်တယ်တရားသူကြီးလည်းဖြစ်တယ်ခရစ်တော်ဟာရှင်မီလည်းဖြစ်တယ်အကောင်းဆုံးသောရှင်မီအုပ်ချုပ်တဲ့နိုင်ငံဒီကဘာမှာလုံးဝမရှိသေးတဲ့နိုင်ငံတစ်ခုပေါ်လာဦးမယ်အဲ့ဒီနိုင်ငံကဘာလဲဆိုကျွန်တော်တို့ဒီနေ့ယုံကြည်နေတဲ့အားကိုးနေတဲ့ခရစ်တော်နိုင်ငံဖြစ်မယ်ဒါကြောင့်ခရစ်တော်တည်ကျွဖို့ကျွန်တော်တကယ်အရေးကြီးတဲ့အကြောင်းကိုအနေငယ်တက်တဲ့ခွန်အားပေးရှင်တာဖြစ်ပါတယ်အရောက်ရှိတိုင်းပေါ်ပြခင်အတိတ်တပံကောင်းချီးပေးပါစေအာမင်ယေရှုတပိုင်နေအာမင်ထားတဲ့ဆက်ဆံနေHallelujah, sophe la kom khing na kapa. Nate ka chan la ko ngai la ni ka thang tel sa. Nang ka dum bat na dum ko tuk la boy pa ni la. Nang la boy pa ni la ming sang na Yesu Christ not chim ni rong rong ho na kapla. Ni la boy pa ni mu ha be la rong na ka thel pik ta. Oh Yesu Christ nang not chim dong rong ni ka thel pik la. Ni la boy pa thơ ka na mu sak na ming saki tei sa ni la. Boy pa giúp tu yang na bu pin top tinga ka thơ ka karom kai ul da mu wat mai ni ko thui boy pa sap mo ni kre akat sap da boy pa ma ka sang pi ni khing ul ka bot phe da tharau chiang lim ne pakhat cheu phat khing da nga adu ma ko boy pa na sang pian so ko ngai adu san chabe abot te la na mo do ko ngai deung nak ta la thu ko Jesus Christ min te kha sa pa chia amen